ပါခင်ဗျာကျွန်တော်တို့ SCD ပါဝါဆိုတာနေမှာမိသားစုအားနေပြီးတော့လူကြီးမင်းတို့ကိုနေ့ပြီးရှင်မာတာကြိုးဆိုပါတယ်ဒီနေ့ကျွန်တော်မိတ်ဆက်ပြသပေးမှာကကြတော့လူကြီးမင်းတို့နေအိမ်ចောင်းစာတင်ចောင်းပုံကြီးចောင်းအဲ့ကြောင့်အလုံးယုံနေပါဆိုလာတုံး CCTV လေးကိုတရားမျိုးခြားခြင်းဝင်ဖို့ဆိုလို့ရှင်အတွက်အသုံးပြုရတဲ့ဆိုလာပြားလေးပါဆိုလာပြားနေမကအောင်သူ့ကိုအသင်ပို့သွားဆိုလို့ရှင်လူကြီးမင်းတို့ဒီမှာရှိတယ်အစီမင်းနဲ့လည်းအသင်လို့ရတယ်ပြီးတော့ဒီမှာ မမလူလေးပါမယ်ဒီကောင်လေးကကြတော့မိုးရှင်းစင်စာလေးပါမိုးရှင်းစင်စာလေးကကြတော့သူ့ရဲ့ရှိမှာအရာဘူးတစ်ခုခုဖြတ်သွားပြီဆိုတာနဲ့လူကြီးမင်းတို့ဒီမှာရှိတဲ့ဖုန်းကိုအလန်းပေးမှာဖြစ်ပါတယ်ဒီ solar 3 CCTV လေးကဆိုလို့ရှင်3.7 4 နေပြီးတော့ဝိုင်ဖိုင်ပို့လေးရှိပါမယ်သူ့ရဲ့မမလူလေးကကြတော့4mm ရှိပါမယ်ဒါလေးကကြတော့သူ့ရဲ့ wifi တန်းလေးပါဒီ solar 3 CCTV လေးကဆိုလို့ရှင်လက်စင်မလိုဘူးပြီးလို့ရှင်ဘာကြိုးတွေလည်းအသုံးပြုစရာမလိုဘူးအတန်ကိုလည်းလူကြီးမင်းတို့ အချိန်မရွေးနေရာမရွေး 24 နာရီလုံးရှင်းလင်းပြသသွားကြားမှာဖြစ်ပါတယ်ပြီးတော့သူကထိန်းချုပ်ဖို့အတွက်ဆိုလို့ရှင်လည်းဖုန်းလေးတစ်လုံးရှိုံနဲ့တင်ပဲလူကြီးမင်းတို့အသုံးပြုလို့ရမှာဖြစ်ပါတယ်ဘရော့ကဖန်ထားတဲ့ဖုန်းလေးပါဒါအခုပြသပေးမှာကကြတော့သူ့ရဲ့ resolution ကိုပြသပေးမှာဖြစ်ပါတယ် ဒါကအခုဒီသူ့ရဲ့ resolution လေးပါဒီခလုတ်လေးနှိပ်လိုက်ပြီဆိုတာနဲ့သူက video record ဖန်ထားပေးမှာဖြစ်ပါတယ်ဒီခလုတ်လေးထပ်ပြီးနှိပ်လိုက်ပြီဆိုတာနဲ့သူကအတန် record အတန်လေးပါသူကကြားမှာဖြစ်ပါတယ်ဒီလိုပုံစံမျိုးလေးတွေစိတ်ဝင်စားတယ်ဆိုလို့ရှင်လူကြီးမင်းတို့အနေနဲ့ကျွန်တော်တို့ SCD Power ဆီလာနေမှာရဲ့ hotline phone number တွေဖြစ်တဲ့09963689 2933936 ကိုဆက်သွယ်မှာယူမိနေနိုင်ပါတယ်အားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါစေ